Alo mày, hoặc là xin những người nó không ạ. มาก็3 2 ป่ะเปียโอ้2 3 ป่ะเปีย
Two, three, one. Then the limo. Yeah, I'm going to. Hey. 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 So we have no pouch.
ไปเลยโคเซียมาไล่ไล่โคเซียเขาเลี้ยวไปมาไม่ได้ก็ไปเลยโคเซียโอเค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 
这样吧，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 这样吧
ก็ไปก็ไหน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 ก็
那拍一下吧，要歪了没得？今天没拍，明天拍嘛。高嘞，高嘞，啊，米边的，啊，哦，哦，四八，哦，四八的，那我们再加上去两个，那不过来路线，这样子。 对，红的，红的，那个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 
ကျွန်တော်ကိုချင်းမမှာနော်ဟုတ်ပါဆော့ပါတယ်နော်သူတို့မန္တလေးမှာတင်ဝေးရှိတယ်နော်ခုမှချင်းဝေးဝင်ကြည့်ရတယ်ဟုတ်ကဲ့အဲဟိုမှာကြည့်ပါဦးဘယ်ရောက်ကျွန်တော်တို့ပါတိတ်မပါဘူးဒါနော်တူတာနောက်ဝေးတူတာပေါ်နေရာလေးနေရပါနော်နောက်ဝေးရှိပါတယ်တူတာဟုတ်လေမကျော်ဘူးဗျာ
9 4 ပါဗျာ9 4ပါဗျာโอเคซ้อจอมนี่เนาะอภิเษกเจตุหมายได้เลยมีเดียมีโอ้แม่เนี่ยโฟว่ะเนี่ยโฟว่ะเนี่ยไอ้หยังนี่มันไม่เข้ารู้ป่ะไอ้หยังนี่แหละท้องนี่ล่ะบริจาคแซ่บหมดเลยเนาะโอ้ว่าตะตะอยู่บายล่ะก็ใช่นะตกๆๆจริงๆไม่เปียมาเฮ้ยอ๋อโฟลับมาก็โฟลับอ่ะโฟลับอ่ะครับเนี่ยโดมลงเนี่ยเช็ดลงมาเช็ดลงมาเดี๋ยวเราเลิกเลยโอเคป่ะเช็ดมั้ยเจ๋งมั้ยเนาะกูดีกูดีโอเคป่ะแล้ว4 4แล้วไม่รู้จะไม่รู้เนาะดา Friday ก็ดีกว่านั้นเนาะโหเนี่ยกูไปเลยป่ะเวลาดีเลยเวลาดีไปแล้วไม่เหมือนกันเลยเวลาไม่เหมือนเลยแกรอไอ้อ่ะลําไม่ขอได้อูล่ะตู้มะมาลาขอเนาะเนาะพี่ก็ไปอ่ะติดได้อยู่ดิโตนเอาล่ะขอได้ป่ะเนาะแล้ว4ป่ะโตได้โตได้อ่ะไอ้เจ๊แกไอ้ดูได้อ่ะมาคอนโทรลดีโตได้ย่อเนาะป่ะเนาะโตได้ย่อเลยแกนูดีนี่ย้ายไปบ่เนาะดูดีไปนี่ถ้าเบิกก็ไม่ทั่วละจ้ะเนาะไทม์มีไม่เอากูไพรท์มิงลาบาเลยกูไพรท์ตัวซอเฮ้ยเยอะแล้วเดี๋ยวพูดละบาชื่อสักอะไรชื่อโอเคครับแล้วจะตั้งชื่อผมให้พี่ได้มั้ยครับตอนนี้ซับดีแล้วเนาะครับต้องมาคุยดีแล้วครับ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 ว้าโฟว์ว่ะเนี่ยตู้โอ้ตู้จะเราออนไลน์มาไม่ขอได้ตู้เปลี่ยนโปมายามเลยเราတို့อ่ะเนาะเยซูပြီးတော့ဆောရီပါအေးပြန်လို့ရေးဆက်သွားရေးကုလားဘောပြန်ပြန်ရေးမတွေ့ဖို့ပါဟိုတော့လက်လိုက်တာဟိုအဲ့ဒါကျတော့အဆင်မပြေဘူးဗျလိုက်လွင်လာဆိုတော့ဆောက်ရဲ့ပါလေကြပါပြီတက်ကိုဘောက်ကိုအဲ့ဒါမမအောင်ပြေးတက်တာမမအောင်ရတာထောင်းရင်မားပါဟုတ်ကဲ့ပါကိုမူးမိုးရေနော်နောက်ငယ်တဲ့လေးစားအားချတဲ့ကျွန်တော်တို့ကိုလောက်ကောင်းတော့ကိုလှနိုင်လို့နံပါတ်ရောင်းထားပါလေအနီရလေ42ပါဗျာရောင်းပါပါလက်ကြည့်ရိုင်းပါတင်ရိုင်းပါဟေးโอ้มาดูครับนี่มาเนี่ยเจ๋งกาวอ่ะนี่มีตัวนี้นะกาวนี่วีว่าเราเว้ยเฮ้ยตอนนี้ก็เลยเนี่ยย่อเนี่ยป้ายเลยเนี่ยป่าแล้วซาบก็ไม่ป่าวขึ้นนะจนเราซาบเนี่ยป่าวกาวอ่ะนี่เอาโดดออกมาจ้องมาป่าวมาไฟด้วยป่าวเนาะนี่เลยกาวนี่เลยไฟด้วยป่าโอเคก็บอกตะลุกตัวเองไว้เสร็จไปแล้วมาดิเว้ยป่ะเว้ยเนี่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 ยเน
တွဲစစ်ပါတွဲစစ်ပါနော်မကားတွဲစစ်ပါတွဲစစ်ပါဟေးတချင်းနဲ့အပိကတော့မလုပ်တာပါနေရပြန်နော်ဟုတ်လို့ဟုတ်လို့ရစ်တွဲပါစစ်တွဲပါဗျာတွဲပါဆွဲတက်ပြန်ချလာပြန်ထောင်းလွဲဦးပါဒါကဘူးစာပြပါကြီးအောင်ဗျာဆက်စဘောဆက်စဘောမို့စက်ကံမို့မကောင်းဘူးဒီမဲတောင်းတယ်ကွာဒီကံကနော်ဒီကံကဘယ်ကြိမ်တွဲစစ်ပါမတွဲစစ်ပါစောရကြိမ်စားလိုက်ပါတွဲစစ်ပါဟေးပါဒီမင်းတိုင်းကတော့မာလေးကတော့ဖုန်းတလုံးကြောက်တာဖုန်းတလုံးပြန်ပြီးတော့ရှူလာတယ်ဗျာ။ဟုတ်တယ်ကွာ။ Very good. ဟုတ်ပါပြီ။ဆစ်တွဲပါပဲဗျာ။ဆစ်တွဲပါ။ကောင်း。7တွဲပါနော်။7တွဲ။တော့လိုက်လာပြီဗျာနော်။မမဆူလိုက်တာ။လိုက်တာပါ။လိုက်တာပါ။လိုက်တာပါပြီ။ဟုတ်ပြီဆောက်ရင်းမှာလည်းဘယ်ပဲရတယ်ဟုတ်ပါဘူးဒီကချက်ကြည့်ဘူးစီဘူးစီကနားယူတာဘူးကဲဆာဗစ်ပြောင်းထိုးတယ်ဆာဗစ် ID ရဲ့ဆာဗစ်ပြောင်းထိုးတယ်7ပေးရပြီဟုတ်7ပြတာနော် Friday 7ကျော်ပါပါလေ7မှာဟုတ်7ပြတာပါရနော်ဘောလေကြောင်းလေးမကြီးရပြန်ရပါပြီကိုရဲ့ရေနော်မလေးကယူသွားတဲ့လူနောက်လိုက်ပြီးဘာလို့ကြီးကဖုံးလိုက်ပါရင်အောင်အစ်စ်ဖြစ်သွားတယ် reset တွေပါချပါပြီးတော့ဖုံးမှန်မကွဲပါကတ်ပေးထားတာဘာလို့ကြီးကိုရတယ်ကိုမကြီးကောင်းတယ်ကွာမိရပဲမိပြီစတော့ကင်းကြချပြန်လို့ဆေးပြန်ပြီကျောဆုံးမတန်ကြီးနဲ့ငါလုံးမစည်းဝိုင်းတာမစနဲ့ဆုံးသွားမယ်ဟောဆိုးတော့ဟုတ်တယ်ဟိုမှာတန်းလိုက်ကြီးလျှော့သွားမယ်ဟုတ်လျှော့သွားတယ်တန်းလိုက်ပြောရတယ်ဟုတ်ကောင်းလို့ဟုတ်ကဲ့ဟုတ်ကဲ့ထိုးခွဲတာထိုးခွဲတာတက်ပါအင်းဒီမာရင်မလုပ်နဲ့တန်းနဲ့တွေ့ရင်ကိုလည်းကောက်သွားမယ်ကောင်းရောဝချောဝချောနဲ့တွေ့ပါလေဟဲ့တပည့်အေးအိုးအမအေးဟုတ်ပါအေးဟုတ်ပါဗျာဒီကတော့အင်ဆိုတော့ပြန်မရမလို့ဝန်ကြီးကအနေပါစီရှိတဲ့အိုးလုံးလိုက်လားဒါတော့ကြောညာပါအဲ့ကြောညာရဲ့ပြေးလို့ဘာသာမကြည့်ရဘူးလောင်းဆက်ပြီးဝေးသွားရကြနော်အေးပါဟုတ်အေးပါဗျာကလေးလေးစားပစ်ပါတယ်ဗျကလေးလေးစားပစ်ပါတာပြောင်းလဲမထိုးတော့စားပစ်ကအုံလို့ပိတ်ကောင်းရုပ်ပိတ်ကျန်တာဟိုလိုကြီးထွက်လာပြီဘာရည်လဲအဲ့ဒါလည်းငါလည်းလဲကတော့ဘယ်ကောင်လေးဖြစ်နေရောနေပဲဘယ်လိုကြည့်ကြည့်ရလဲအဲ့ရဲကလည်းလည်းချလာဒီတော့မကတော့ဟုတ်အိတ်ပါအမိုက်ဆားမရှိဘူးကေဝေးကတဲလိုက်ရင်သူ့ဖေကတည်းကနေကြားရမလို့ပါဘူးဒီမှာတယောက်တစ်သိန်းဝိုင်းဆိုင်တော့ပြည်တယ်မလားငါ့မှာတဲလိုက်လေအဲ့ကွတဲပေးတယ်လေလာလေချမယ်လေဘယ်လောက်လဲဆယံထပ်ထားခဲ့လိုက်လားဆယံထပ်မယ်ဘယ်လောက်ကုန်မှာလဲကိုမင်းပါဇက်တိုက်ရှိတယ်လို့ပြောကြည့်အဲ့ဒါကြီးဟုတ်တယ်ကြီးအော်မိတယ်ဗျာတောင်းချောက်ကိုမိတယ်ဆယံကိုဆယံကိုကိုဖရဲချင်းဆယ်တွေကလည်းကြောက်ဖို့ကောင်းတယ်မကတော့ point 8ပါဗျာ point 8ပါဘုမင်းလောက်ဟာ95ဖြစ်မယ်လို့ဆယ်ထက်တာခဲ့ဆက်တဲ့ဖြစ်ပြီဆယ်ထက်ရနေလားဆယ်ထက်လို့နေမတောင်းနဲ့ဟုတ်တယ်ဘုမင်းလိုက်ပြပါဘုမင်းမင်းမို့တဲဝဲကိုမင်းဆယ်နှစ်သိန်းယူလာလိုက်ဖြစ်ပြီကိုမလေးမကြောင်းနဲ့ဆယံထိုင်ဖြစ်ပြီ။မင်းရဲတော်လေးကြောက်ပါလား။ဆက်သသိန်းဖြစ်တယ်လို့။ဟောဒီဘက်နေရာထိုးခေးပြုံးနေတယ်လို့။ချင်းရတော့ဘလောက်ဆယ်ချင်းလဲမယောသားပတ်ပြေးတယ်။ဘောဆောတော့စိတ်ဆိုးတယ်ဗျ။ဘလောက်က46ရောက်ရှိနေတယ်နော်။ဘောဆောတော့အဲ့ဒီရောက်နေပြီနော်။အဲ့ဟောအဲ့ဒီကိုနေရာပေးလိုက်ပါကွာ။
ดีๆกูได้ไงโตโตมาเลยเอ้ยโอเคไอ้ห่าล่ะโอเคเปียไอ้มาเลยมาเปียอู้เปียวมาลูกเจอกระดาษมาดิล้วนมีเนาะมากก็รอป้ายไอ้บาโอเคเปียอู้เปียวมาลูกอ่ะเจอล้วนมีเนาะเฮ้ยจุนซาเลโอที่ซ้อมมาบาดีอ่ะ15แมะเอ้ยจุนซาโดอ่ะนี่รู้แล้วไม่เอาเปียเนาะอารมณ์เว้ยเจ๊ซูอ่ะ